ောင်းကြကောင်းတဲ့ညာလေးမှာအရန်ပီတီဖြစ်ပြီးတော့အေးချမ်းနေတဲ့ခြင်းရင်းမှာဘုရားပိတ်သက်ခြင်းမြတ်တာပို့ခြင်းပါတယ်ဟုတ်ပါတယ်မြတ်တာပို့ခြင်းထဲမှာကျွန်တော်လည်းဥပ္ပဒါပို့ပါတယ်ကျွန်တော်လည်းညီကိုတော်ပါတယ်နော်ဒီမှာရှိပါတယ်ဘူးလို့လည်းမသိဘူးကိုမင်းသိကိုမင်းသိဆိုရင်လည်းသူ့မိမနဲ့ကျွန်တော်မိမနဲ့ကညီမတွေကိုမင်းသိနဲ့ကျွန်တော်ကတော့လင်ညီမတွေပေါ့မယားကြီးမယားကြီးကိုဘာလဲဒုက္ခကစိတ်ကိုစားတာဆိုရဲတွမ်းပါလေပိတ်သက်ခြင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းဖြစ်ဆုံးပါစေလို့ဘုရားကဂါရဝပြုလို့ခွန်ဆက်တော်ပါရှင်ဘာလဲတိချပြန်မင်္ဂလာဝင်လာဝင်လာဝင်နေလေကောင်းပြီညောင်းတော့သွားပြတာမိုက်ကိုအပေါ်အောင်ဒီပါလေညက်ချက်ချက်ဒီကောင်နေပြောက်ပြောက်သွားတယ်သတိထားသတိထားတင်လာရလေပန်းစုံတော်တယ်တော့မင်းတို့မျိုးပြန်လို့ခဏပန်းကလေးတက်တော့အကောင်မင်းဝင်လာတယ်အကောင်ရရဝင်တယ်ဘာလို့မလဲဒီတော့မင်းလူတွေကြားထဲမှာမင်းဆဲလာမဟုတ်ဘူးကွာဟာအိမ်ကလူကြီးကလည်းလုံးမသားဆိုဆဲလာမဟုတ်ဘူးဟုတ်လားငါဆိုတာငါကြည့်ဦးတော့မမှန်တာမထားနဲ့လူလူတိုင်းတရပါသေးမမားရမဲ့လူပေါ်ပါသေးတရင်ဝင်သားပေါ်မှာရှိပါသေးလေလုံးပေါင်းတော့ငါလုံးမသားလူရောင်းမှာလာလို့အဲ့မင်းဟုတ်တယ်ဒင်းတော့ပြိဿတွေရှိနေမင်းအဲ့မင်းမင်းလူနေတယ်ညီမလေးတကောတကောနဲ့ပြေးကြတော့ဒီလိုနေတယ်ဒီလိုနေကလာဝင်ရှိတဲ့ဒီတော့နော်ညီမလေးလက်ကလေးကလည်းပခိုးလေးကလည်းမေးလေးကလည်းဒီလိုနားလည်းမင်းတို့ကောင်းလားအကြည့်တော့ကြောင်းဟာဘိုးကြီးပြောလို့လည်းလက်ကလေးကလည်းမင်းနဲ့တကယ်တခုလို့ပဲလားဒီလိုနားလိုက်တယ်မင်းတို့တောင်းလားငါတို့မကောင်းဘူးသိကောင်းနေလားဒီကောင်းကဟိုကြည့်ခံမှာမဟုတ်တော့ဘူးရှင်းရင်းရဲပါကွာအုံလို့နေပြုံးပြီးဖိနှိုင်းဝင်မတော့ဘူးဒါမှလည်းသူ့အုံတော့ကနှာခေါင်းမှစူးနေဘိုးကြီးတော့ဒီအုံတော့ကခံပါမလားဒီဆက်ဆက်ဆက်အဲ့မရောင်းတာတော့ပတ်ကောင်းမလေးတော့ဆက်ဆက်ဆက်တနာရောက်ရောက်တာသူရေဟာကဲတို့ရမှာပဲ။ကွာ။မိုးပြင်းပြင်းမောင်။အလူပြင်းရမှာလဲအောင်မြင်တယ်။ရေကုန်မကူစီဝါရေးလုံနေပြီ။ရေကုန်မကူမုန်းလုံငန်းစီဝါရေးလုံနေတယ်။ဟာ။တို့ကကြီးမသွေးရောက်ရှိရဲ့။တော့တက်မအောင်။တို့ကသုံးတဲ့တိုင်းနေတဲ့ရေကုန်ကတိုက်ရုတ်ဟီးရပဲ။ဟာ။တို့အကြီးဆုံးမှအပေါ်ဆုံးတက်မ။ဟာ။တို့တွေကဘာမှမရောက်တာလေးဆိုအပေါ်ဆုံးမှအကြီးဆုံးမှရပီလောပီနဲ့ဥဖုတ်ပြီးရအောင်။အော်ညီမရိုးကစားစရာ။ညီမရိုးကစားစရာ။မိုးပြင်းမောင်ကတော့ငပီဖုတ်ပြီးရအောင်။ဟော။ဒီလိုပဲ။အောက်ဆုံးညီမလေးကကြတော့ကစုံဥဖုတ်ပြီးရအောင်။အော်။တိုက်မကြီးတာအကြီးပဲ။ဘယ်လိုတက်တာတော့မိုးပြင်းမောင်နဲ့ညီမလည်းအဖုတ်မျိုးစုံရတယ်။လမ်းကြုံဝင်လိုက်ကြပါဦး။ဒါလေးကိုရွယ်ဝင်တဲ့ဖုံးတော့။ကိုနေမရောဆင်ရမဲရတဲ့ရံပေါ်မှာ၄ခုစုနေ။ရှင်းလာပါ။ဟောဘာပြောမှမပြောပါဘူး။မင်္ဂလာပါဗျာမင်္ဂလာပါ။မင်္ဂလာပါ။ဘာကကိုရင်းအောင်ရင်းကိုကဒီတခါစကားတွေပြောတာနည်းနည်းလုံနေတော့ကိုကပုံကြောင်းသားဆိုတော့ပါဠိလိုမိတ်ဆက်တယ်နော်။ကျေးဇူးပါဗျာ။အကြည့်ယူပဲဖြူဖြူလလမိုးပြပြပုံစုံသောကောင်မလေးကိုအဖြစ်တော့ဇာချင်အောင်ဝွေရာအထက်မှာမနာမချင်အောင်ွေတာဖတ်လို့ပြုံပြုံလေးနဲ့တုံးလုံးလေးဟေးဟေးတော့ဟဲ့သူပြစရေးနာပြစရောအာဒူတာဒူတာဒူဟဲ့တာလူရဲ့မင်းသားဝေးအဲ့ကမအားလုံးကကလေးလို့တာကြီးရဲ့ဟေ့တဘောပါလားဟေ့ကျန်လို့တော့ဘူပါတော့ခင်ဗျာဟေ့ငါကျန်လို့မူရင်အဝါလေးထည့်ပေးဦးမလားဘုန်းကြီးဘွယ်ဝမထာဓမ္မခလုတ်တိုင်အိနာစာကဘာနန္ဒဘူကလန့်စီမှာငါပဲဟုတ်ပါပြီအဲ့ဒီဝါဒပေါ်လို့စီစူတော်သေးတယ်ဘုရားဦးကျော်ထူလာရှင်ဩဩလေပါမလက်မလုပ်ပါဘူးဟုတ်ပါဘူးမစစ်တာတော့မဆောက်ရှောက်ပြီးမဲလို့ပြောတာမမရိုင်းနဲ့ဒါကျွန်တော်ညီမကျွန်တော်ယူလို့မင်းမင်းကသူ့ယူတော့ငါဘူးနဲ့သွားမအောင်သူ့မယ်ရှိတယ်မင်းမင်းဝေသူ့ကိုဟာငါ့ကိုဂျပန်ကိကဘုံကျွင်းနဲ့ကိုတိုးချတာလားရိုးရိုးလုံးနဲ့သူ့မယ်ကရဲတော်တက်လာတာမင်းတော့ကတော့အပြည့်ရောပဲဒါမှမဟုတ်ကွာသူ့မယ်လည်းရိုးရိုးသေးသေးကရင်၃နှစ်လောက်ရေးစေးပါဘူးစစ်ကြည့်တာတော့ဆွဲပါကွာမရတယ်လာပါစိတ်တမကတ်ဖို့များအောင်ဘူးနဲ့သူ့အမေကိုလာပါမင်းလာပါသမီးရေဒီကမင်းမရှိနဲ့မင်းရောငါတော့အာရုံတခါပြောလို့ဆိုဘယ်ရောက်ရောက်သွားမှမသိဘူးဟာလေဟိုတိုင်းကမလည်းရင်းနဲ့အပေါက်ကိုကျင်းတယ်ဘာလို့ရေလုံးပေါက်ကလေမင်းပြီးတော့ခါပိုင်ညာပြောမှလည်းမသိဘူးကိုကင်လိုက်
ဒီမှာလေးဒါလည်းကစားတာဒီမောင်မလေးနော်တွေ့ရတာကြာပြီဒါတို့မောင်တမလေးအပြေတော့ဆုံးမှာဟုတ်လားဘာလို့လဲဆိုဟဲ့လက်စွပ်ချက်မဘာလို့လက်စွပ်ချက်မင်းတို့ကလေမရှင်တော်တယောက်မင်းသမီးလက်ကိုကိုင်မနာလို့ဘူးဖြစ်မနာတော့ဘူးမင်းတို့တမလေးလို့မင်းလက်ကိုကဒီဒီဝင်းရတရှာကွေးရလူကြတာဟိုရှာကြည့်တာဟိုကိတာပုံကြီးတာပဲအဲ့ဒါနေရာဘာဖြစ်လို့ပန်းစီခိုးတက်လာလဲဟာလေဒီမှာဈေးကောင်းများရမလားဆိုပန်းစီလေးထက်တာညစကားတွေများတာဆိုတာအဒီအရမ်းမရဝမ်းသာပြီးတော့လက်ဆောင်ပေးမယ်ဆိုယူလာတာဒီရောက်တော့တစ်လုံးမှနှစ်ချက်ပဲရှိတယ်။လူလေအရင်လူလေဆက်အရင်သဘောတော့အလိုကားဆောက်ဘယ်လိုမနာလို့မဖြစ်နဲ့ခင်လန်းကကင်လို့ကင်တာမဟုတ်ဘူး။ဘာလို့ကောင်းလို့ကင်စိတ်ကောင်းရှိလို့ကင်လို့ရတယ်။တို့လူပညာကြီးကိုမောင်တမတွေဒိုးတို့ကောင်ပဲအလုပ်လုပ်နေတဏှာဆိုတာကင်းသွားပြီ။ကင်းသွားပြီ။နာဘူးစိတ်ပဲကျန်တော့တယ်။နာဘူးစိတ်ရှင်လုပ်လို့မရဘူး။ဟုတ်တယ်။နော်တို့မြတ်စွာဘုရားဘာဟောသွား။ဘာဟောတော့ဘာဟောသွား။ဘာဟောတော့မပြီးတော့မသိလိုက်ဘူး။တော့ဘာလို့တော့ဘုရားလက်ထဲမှာဘူးမဟုတ်ဘူး။ကိုမသိဘူးနဲ့လူကြီးသူမတွေသုံးမထားတာကြားဘူး။သုံးမစိတ်သာရှင်ဟောစိတ်သာရှင်ဆိုဘုရားဟောတဲ့စိတ်တစ်ခုယူ90အကျဲချဲ120ရှိတယ်။ဒါသဘောတူပါတကယ်ပြောရင်မဲမောစရာမရှိပါဘူး။ဟုတ်တယ်။မိုးပြင်းမအောင်လှပနေငိန်ပြပြဖြစ်နေတယ်။မိကလေးတွေတောင်းကြတယ်မိကလေးတွေလိမ့်ကြတယ်အဲ့မိကဖြတ်လိုက်ဆန်းဖြတ်လိုက်ဆန်းဆန်းမာလဲမိုးပြင်းမအောင်လားမမြဲပါဘူးဟုတ်ကဲ့လိမ့်စာသဘောတရားပါမှန်ပါတယ်ဗျာတောင်းကြတယ်အင်းဒီဝင်တာလို့မိုးပြင်းမအောင်ဆိုတော့လားဟုတ်ကဲ့ဗျာအဲ့ဒါဖယ်လိုက်ဆန်းဖယ်ဘာမှလဲနှလုံးဘာနှလုံးတရားနှလုံးနဲ့စဉ်းကြည့်တာတို့ရင်းနေရောရတယ်အောင်ဟုတ်ပါလေဟုတ်ပါလေတောင်းနှလုံးအောင်ရတဲ့ထမင်းလေးပို့တာလို့မိုးပြင်းမအောင်လားဟုတ်ကဲ့အဲ့ထမင်းလေးဖယ်လိုက်စမ်းဖယ်လိုက်ကမာလေးဒိန်းတော်မြက်ခွက်ဟင်မြန်မှန်ကြည့်ပြီလားလို့အဲ့ဒီကမာလေးအဲ့ထမင်းလေးဖယ်လိုက်စမ်းဟုတ်တယ်ကမာလေးအိုစမာဘင်နာလေးနှာခမ်းဝင်ကတ်တော်ရီလားတက်ပါတင်းစင်ပြည့်စင်ပြီလို့ရှင်းတယ်ဘောရနဲ့မှာတာဖတ်ဆိုကတ်မှာထတ်ဆိုနေတာဟုတ်တယ်ဟုတ်တယ်မိုးပြင်းမအောင်ဆိုမင်းကလေးမားတဲ့ကျန်လိုက်ဆိုတာယောက်ျားဖိုးတဲ့မားတဲ့တဲ့ငါ့ထမင်းလေးကလေးရှစ်ထုတ်စမ်းကိုယ်တက်ပြီလေခင်းလိုက်လေကလေးဖတ်ဆိုကတ်လိုက်တော့ကိုကျော်တို့ကြီးခင်းလိုက်ပါသည်မီးလင်းလာလို့ကြီးဟဲ့မင်းပါကြီးကမလေးဘူးရောရေဝါယာလေးရှော့ပြီးတော့ရှော့ဖြစ်နေတယ်ရှော့မဲ့တာရှော့တာအဲ့ဒါတွဲလို့ဘူးကြီးကွာအဲဒါသဘောတွေပါညီမလေးရေဟုတ်ကဲ့ပါနော်မပြပြောရင်ဒါသဘောတွေပါခန္ဓာကိုယ်မှာဓာရရောက်တည်အများကြီးရေဘေးစင်နှက်တွေထွက်တယ်သတိတွေကြီးတွေထွက်တယ်ရွန်ညံစရာအညံစရာဟုတ်ကဲ့ကိလေသာတွေပုံလွှမ်းနေလို့မမြင်ရဟုတ်ကဲ့ဟောတကယ်တော့အပုတ်ကောင်တွေဒုတ်ထောင်ဟေးဒုတ်ရုံဆောင်ရုပ်ဆောင်တာရုပ်ဆောင်တာရုပ်ဆောင်တာအဲ့ဒါဒုတိယပုဂ္ဂိုလ်နေရုပ်ဆောင်တာတကယ်တော့ပရဝီတေစေအာဘေဝါသေးတယ်အဲ့ဒီဝါသေးတဲ့အဲ့ဝါသေးတဲ့စလုံးနဲ့ပရဝီတေသောအာဘောအဲ့ဒါထောက်ရတာမောလေပရဝီတေသောအာဘောဒီတဘူးကြီးလေးလုံးကိုစလုံးကို6000ဒါကြီးလေးပါလေးပါနဲ့ဖွဲ့စည်းထားတာဟုတ်တယ်မလားဒါအသားသားချင်းပဲ ठी ရဲ့ပြည့်တယ်ပြီးရပဲဟုတ်တယ်အသားသားချင်းပဲ ठी ပြီးတော့လည်းမဖြစ်တော့ဘာလို့စိတ်ကမှမပြုံးနေဘူးကိုစိတ်ကလေးဘလို့မှမလို့ကြည့်ပြီးပြီးသွားတာဟုတ်ကဲ့ဘောင်းမလို့ကြည့်ဟုတ်တယ်အမေဒီဘက်လက်ကလေးကထိပြီးတော့ဒီဘက်လက်ကလေးကထိနေသေးလားခဏလေးခဏလေးဖြစ်နေတော့ခဏကွယ်ကြည့်လာမလားဒါအဲ့ဒါမှမလို့ခဏကိုစိတ်ကလေးကြည့်ပြီးပြီးသွားတယ်ပြီးသွားတာတာချင်းကြည့်ပါဘာလဲဘယ်လိုလဲပြီးတော့ပြောပြတာတာချင်းကြည့်ပါဟုတ်ကဲ့လေဒီမလေးပြောပြမလားအမေအမေအားကြမ်းလေးလက်နက TV ချီမလေးကထိတယ်လေကြည့်လာမနာဒီဘက်ကလေဟိုင်းကြည့်လာမနာဒါကြည့်လိုက်မချီပါလေပြီးတာမပြီးရပြီးပြီးသွားပြီအသားလာချင်းပြီးပါအမေဒီဘက်ချီမာပြီးတော့ဒီဘက်ချီမာလေးရထိပြီလားကြည့်လာမနာတဲ့ပါဘာဖြစ်ပြီလဲပြီးတာဟဲ့ကြည့်ပြီးပြီးသွားတာအသားလာချင်းပြီးပါဖြစ်ပါအမေအမေဟာကြိုက်လို့တော့ချီလေလက်တွေပြီးတော့ဒူးကောင်းလေးရထိပြီလားကြည်လာမနာတမမလေးတတိမိနဲ့ယောနာလီလာကြီးတင်းပြီးပြီးသွားတာပြီးသွားတာသာသာချင်းပြီးပါဖြစ်ပါအမေဒီဘက်ဒူးကောင်းလေးပြီးတော့ဒီဘက်ဒူးကောင်းလေးရထိနေလေဟုတ်တယ်ရှင်လေးတော့ဒီဘက်ဒူးကောင်းလေးဒူးကောင်းဒူးကောင်းကြည်လာမနာကြည်လာဒါလေးကျိုးသားလာရဲ့ခြံစည်းယောနာရောက်လာတယ်ဒါကြည်လာဘန်ကောင်းမှာစိုက်ပြီးပြီးပတ်ကိုနီးလာပြီးတင်းပြီးပြီးသွားပြီးသွားတာသားသားချင်းပြီးပါဖြစ်ပါအမေဟင်အမေမအဲ့ဒီလေကဲမင်းကတီးနေပြောကဲမင်းလည်းညာကတီးနေလာပြောမင်းသမားတာရင်ဘာလို့တာလေကြီးချင်းမကောင်းဘူးတဝင်းကျမအနေရည်နေနာတိတ်ဆက်ဆက်ရှက်ရှက်မလုံးနဲ့ဟေးအခုအရင်တိုင်းခတန်းတန်းနေကွာကိုကြီးဘာလေအမေဒူရမုန်နေနဲ့တနခါလုံးနဲ့မြို့သမီးတွေကိုတနခါလေးလှူတဲ့မြမမျိုးကြီးတွေကိုနန်းတော်ရှိဆရာကြီးကကြီးခွတ်ထားတဲ့ချင်းလေးပါဟုတ်ပြီ
ဒီလိုပါရှင်တဏ္ဍခါလေးကိုတင်လာတာလို့ပါရှင်โอเคတဏ္ဍခါတင်လာတဲ့ခြေဆိုတော့ဧကနာစေစုပန်းရဲ့မျက်နှာလားမသိဘူးရာသာကြောင့်Say, easily. It's funny. It's funny. I went to get in the habit of going to the man. You fight this? Okay.